ကဲအားလုံးမင်္ဂလာပါเนาะကျွန်တော်တို့ငွေချင်းနဲ့ပတ်သက်တဲ့ယတရားလေးတစ်ခုမျှဝေပေးချင်တာဖြစ်ပါတယ်ခင်ဗျာငွေချင်းလာပါဒူးပွားစီဘူးအတွက်ဒါဆယ်လာမိုင်းဆိုကာလာတွင်းမှာဒါမိမိလက်ရှိချုပ်နေရမယ့်ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲလေးပြည်လဲစေဖို့အတွက်ယတရားလေးတစ်ခုလုပ်လို့ရပါတယ်ကျွန်တော်ယတရားပုံလေးကိုကျွန်တော်ဒီ live ထဲမှာတင်ပေးလိုက်မယ်မိတ်ဆွေတို့အဲ့ဒီယတရားပုံလေးအတရားအတိုင်းလေးပေါ့နော်ယတရား live လုပ်ပေးရမှာယတရားလေးစလုပ်ဖို့အတွက်ဆိုလို့ချင်းကျွန်တော်ဘောပင်လေးတစ်ချောင်းတော့ပါတယ်ဘောပင်သုံးဖို့ shopping လေးရှင်အဆင်ပြေတယ်ဗျာကျွန်တော်တို့ကဒီကိုယ့်ရဲ့ဘယ်ဘက်လက်ဘွားမှာကျွန်တော်ဆက်ဝိုင်းပုံစံလေးဝိုင်းရမှာကျွန်တော်အပေါ်မှာပုံလေးပြထားတယ်မိတ်ဆွေတွေ့လာတယ်မသိဘူးကျွန်တော်ဒီဘက်မှာအပေါ်မှာပုံလေးတစ်ချက်ပြထားရှိတယ်ဒီဘက်မှာငွေစက်ကြာဆိုတဲ့ပုံလေးတွေ့လားအဲ့ပုံလေးပြထားလေးရှိတယ်ဆိုတော့အဲ့ဘောမင်းလေးကနေကျွန်တော်တို့ကဒီလက်ဘဲပဲလက်ဖွားလေးပုံမှာဗျာဆက်ဝိုင်းလေးတစ်ခုဝိုင်းပေးရမှာအဲ့ဒီဆက်ဝိုင်းလေးရဲ့အလဲကောင်မှာကျွန်တော်ရေးပြရမှာကငွေစက်ကြာဆိုတဲ့ဟာလေးကိုရေးပြရမှာဖြစ်ပါတယ်အဲ့လိုရေးပြီးသွားပြီဆိုတော့ねကျွန်တော်လက်ခုပ်လေး၃ချက်လေးလက်ခုပ်လေးတီးပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျအရန်လွယ်ပါတယ်အရန်ခက်ခဲမဟုတ်ဘူးခင်ဗျကျွန်တော်နဲ့အတူတူဒါဒီနေ့ည live ကိုကြည့်နေရင်ねရတရားလေးတွေ live လုပ်မဲ့မိတ်ဆွေတွေကဒါဘောမင်းလေးတစ်ချောင်းအရင်ဆုံးလေးရှာလိုက်ပါခင်ဗျဘောပင်သုံးမဟုတ် shopping လေးအရင်ဆုံးလေးရှာလိုက်ပါနော် shopping လေးရပြီဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ဘယ်ဘက်လက်ဖွားလေးပေါ်မှာဆက်ဝိုင်းလေးအရင်ဆုံးတော့ဝိုင်းလိုက်ပါခင်ဗျဆက်ဝိုင်းကအရန်ကြီးညီနေစရာမျိုးကြီးမလိုဘူးဗျာသိလားကျွန်တော်ပြောတဲ့သဘောပေါက်လားကိုယ့်ရဲ့ဒီကိုဝိုင်းတဲ့ဆက်ဝိုင်းကဘယ်ဘက်လက်ဖွားပေါ်မှာအရန်ကြီးဝိုင်းပြီးတော့မှညီညာနေစရာမျိုးမလိုဘူးအဓိကဆက်ဝိုင်းပုံစံလေးဖြစ်ရင်ရပြီဝိုင်းလိုက်ပါနော်ဝိုင်းပြီးတော့ပြီဆိုတော့အဲ့ဆက်ဝိုင်းလေးအလဲကောင်လေးမှာငွေဝင်ပါသေးဆိုရက်နော် sorry ငွေစက်ကြာဆိုတဲ့ဟာလေးကိုရေးရမှာဖြစ်ပါတယ်ငွေဆက်ဝိုင်းလေးဝိုင်းလိုက်ဝိုင်းပြီးတော့ငွေစက်ကြာဆိုပြီးတော့မှအဲ့ဘောမင်းလေးနဲ့ပဲစားလေးရေးလိုက်ရေးပြီးတော့ပြီဆိုတော့ကျွန်တော်လက်ခုပ်လေး၃ချက်လေးတီးခောက်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဒါကကျွန်တော်ဒီနေ့ညကျွန်တော်ရဲ့ live ကိုဒါကြည့်နေရင်းနဲ့မိတ်ဆွေတို့ရတရားလေး live လုပ်လို့လွယ်တယ်အရင်ခက်ခက်ကြီးလည်းမဟုတ်ဘူးခင်ဗျကျွန်တော် live ကိုကြည့်နေရင်းနဲ့မိတ်ဆွေတို့ရတရားလေးတစ်ခါလေး live လုပ်စေချင်ပါတယ်တစ်ခါလေးပြီးသွားအောင်လို့ပေါ့နော်ရတရားလေးတစ်ခါတည်းဗျာအဲ့လိုမျိုးဟိုလုပ်ဖြစ်သွားအောင်လို့မလို့ပြောတာဖြစ်ပါတယ်ခင်ဗျအဲ့ဆိုရပြီနော်ရပြီလားမိတ်ဆွေတို့နော်ကျွန်တော်ဒီမှာအပေါ်မှာ subscribe ပုံလေးရှိတယ်အဲ့ subscribe ပုံလေးကိုဘယ်ဘက်လက်ဖွားလေးပေါ်မှာ subscribe လေးရေးဆွဲပြီးတော့မှငွေဆက်ကြလို့စားလေးရေးလိုက်ပါရေးပြီးသွားပြီဆိုတာနဲ့အဲ့ရေးပြီးသွားပြီဆိုတာနဲ့ပေါ့နော်ကျွန်တော်လက်ဖွားလေးပေါ့ဗျာ၃ချက်လေးတီးခောက်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျငွေချင်းနဲ့ပတ်သက်လို့စင်ပြပါသေးဆိုတဲ့ကြောင့်ငွေဝင်ပါသေးဆိုတဲ့ကြောင့်ငွေချင်းလက်လာမှာတိုးပွားပါသေးဆိုတဲ့ကြောင့်ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုဖွင့်ထားရင်းနဲ့ဗျာမိတ်ဆွေဖုန်းလေးကိုခဏလေးချထားနော်ဘောမင်းဒီတော့ယူကဲငါဆက်ဝိုင်းလေးဝိုင်းလိုက်မယ်ဆက်ဝိုင်းလေးဝိုင်းလိုက်ပါပြီးတဲ့အလဲကောင်မှာငွေဆက်ကြာဆိုတဲ့စာလေးကိုရင်ပြီးရင်လက်ဖွားလက်ခုပ်လေး၃ချက်လေးတီးပြီးတော့မှဆူတောင်းလိုက်ရုံလေးပဲငွေချင်းနဲ့ပတ်သက်လို့စင်ပြပါသေးဆိုတဲ့ကြောင့်အဲ့လိုမျိုးလေးဆူတောင်းလိုက်ရုံပဲပေါ့နော်အကယ်၍ကိုကိုရိုင်ကဒီချက်ပို့ပြီးတော့မှဂျယ်ရီယာလေးလှုပ်ချင်နေဆိုလို့ရှင်ကိုအမြဲနဲ့၃နေကြပတ်ဆိုင်အရှိမယ်ပေါ့ဗျာကိုအမြဲနဲ့ကြိုင်နေကြပတ်ဆိုင်ရှိမယ်ကိုအမြဲနဲ့ကြိုင်နေကြပတ်ဆိုင်လေးကိုဒါဒီငွေဆက်ကြာလို့ရေးထားတဲ့လက်လေးနဲ့နော်ကျွန်တော်တို့ကိုလက်လေးနဲ့ပေါ့ဗျာနော်၃ချက်တော့တော်မာကန်းတွေတို့ခေါ်ရတာနော်၃ချက်သုံးမဟုတ်၅ချက်သုံးမဟုတ်၉ချက်ပေါ့ဗျာတို့ခေါက်ပြီးတော့မှကျွန်တော်ဆူတောင်းလိုက်လို့လည်းရတယ်ကိုရဲ့ပတ်ဆက်အိလေးကိုနော်ဒါလိုလေးတို့ခေါက်ပြီးတော့မှဆူတောင်းလိုက်လို့လည်းရတယ်နော်ကိုကိုရိုင်းကအိမ်မှာကိုလှုပ်တဲ့သပွဲလေးတွေရှိကောင်းရှိမယ်သုံးမဟုတ်ကိုဈေးရောက်နေတဲ့ပစ္စည်းလေးတွေရှိကောင်းရှိမယ်ဆိုရင်လေကိုဈေးရောက်တဲ့ပစ္စည်းလေးတွေကိုဒါဒီငွေဆက်ကြားဆိုတဲ့အပေါ်မှာရေးထားတဲ့ဟာလေးနဲ့ပေါ့ဗျာနော်ကျွန်တော်ဘယ်ဘက်လက်ပွားလေးနဲ့တို့ခေါက်ပြီးမှဆူတောင်းလိုက်လို့ရတယ်ဟဲ့ဒီပစ္စည်းတွေရောက်ထွက်ဟိုပစ္စည်းတွေရောက်ထွက်ဟိုပစ္စည်းတွေရောက်ထွက်အဲနော်ဒီပစ္စည်းတွေရောက်ထွက်အဲဒါလိုလေးတွေကျွန်တော်တို့ဆူတောင်းလိုက်လို့လည်းရတယ်ပေါ့ဗျာနော်ဒါလေးကမိတ်ဆွေတို့နည်းနည်းလေးနားလေအောင်ကျွန်တော်ကဟိုချဲ့ပြီးတော့မှပြပြပြီးတာကျွန်တော်ပြောသဘောပေါက်လားနော်ကိုကပုံမှန်လေးပဲရိုးချင်းချင်းလေးပဲရတရားလုပ်မယ်ဆိုလို့ရှင်နော်ဆက်ဝိုင်းလေးဝိုင်းငွေဆက်ချာဆိုလေးရီးပြရနဲ့ကျွန်တော်လက်ကုပ်လေးပြီးပြီးတော့မှဆူတောင်းလိုက်ရင်အဆင်ပြေပါတယ်ခင်ဗျာပေါ့နော်ကဲပြီကိုကလုပ်ငန်းလေးတွေလုပ်နေတယ်ဒါကိုကလုပ်ငန်းကိုအလုပ်နေရာဒီမှာလည်းရှိတယ်ဆိုရင်ကိုလုပ်တဲ့စပွဲလေးပေါ်မှာပုတ်တို့ခောက်ပြီးတော့မှဆူတောင်းလိုက်လို့လည်းရလာပေါ့ဗျာနော်ကိုကပတ်ဆက်အိတ်လေးရှိတယ်ဆိုလဲကိုရဲ့ပတ်ဆက်အိတ်လေးကိုဒီမှာတော့၃ချက်လောက်တို့ခေါက်ပြီးတော့မှဆူတောင်းလိုက်လည်းရတာပေါ့နော်ကျဲဥရရလေးကတကယ်စွမ်းနေစရာကြီးနဲ့ငွေလေးဝင်လာနေတာအခုထိပဲတဲ့တပတ်တောင်မပြေသေးဘူးအခုထိအစ်တပတ်ပြေလို့အခုအစ်လေဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါနော်ကျဲဥရရလေးဒါအစင်ပြေတာတွေ့ရတဲ့ကျွတဲ့ကြောင့်အရန်လဲဝမ်းသာပါတယ်ခင်ဗျာကျဲဥရရဆိုတာကကျွန်တော်ဒီဆယ်လာပိုင်းအတူထူးထူးခြားခြားကိုအစင်ပြေစီမဲ့ကျွန်တော်တို့ငွေဝင်ရရဖြစ်ပါတယ်ဆယ်လာပိုင်းမှာမိတ်ဆွေတို့မဖြစ်မနေလောက်ကိုလုံးတဲ့နဲ့ရရထဲမှာအဲ့ဒီကျဲဥရရတခုအပါဝင်ပါခင်ဗျာတကယ်ကိုကောင်းတာပါကျဲဥရရတကယ်ကိုအစင်ပြေတာမိတ်ဆွေတကယ်ကိုအစင်ပြေတာဒီမိုက်ဒီမိုက်ခင်ဗျာเนาะကျွန်တော်နဲ့အတူတူဒီနေ့ညကျွန်တော်ရဲ့ရတရားလေးကိုမိတ်ဆွေတို့ကျွန်တော်ရဲ့ live လေးကိုကြည့်နေနေရတရားလေးတွေ live လုပ်ပေးကြတယ်ဒါတယောက်ချင်းစီတိုင်းကျွန်တော်ကြည့်သေးများပြစ်တင်ပါတယ်ခင်ဗျာ